ငါကျနော်အလုံးမဲ့မင်္ဂလာပါ Animass Anime ကနေတင်ပြစုလိုက်ပါရတယ်။ကျွန်နဲ့ဆက်ပေးမယ့် Anime ကတော့ Muscle Season 2ရဲ့ Episode 1မှာဖြစ်ပါရတယ်။ Divine Missionary ဆိုတာလောကကြီးရဲ့ထိတ်ဆုံးမှရှိတဲ့စောက်လမ်းကြီးတွေပဲဖြစ်တယ်။ Divine Missionary အစ်စ်တွေကိုကဘာကြီးရဲ့အမြင့်ဆုံးဆိုးရွားအဖွဲ့ရင်မကြစ်ကောင်စီမှပါဝင်ဖို့အမြင်ကဲန်းခံနေရပြီ။သူတို့ရဲ့တော်ဝင်တွေကိုထမ်းဆောင်ရတယ်။သူတို့ကအဆိုးရွားရဲ့အထူးဖဲ့ဝင်နေဖြစ်ပြီးလူဖဲ့စီရဲ့ရန်သူတွေကိုလက်တိုက်ခိုက်ရတယ်။ Divine Missionary ဖြစ်တဲ့ Rains Ains ကတော့လက်နက်ကိုယ်ကဲရီကိုတော်ဝင်ယူထားရက လူသက်တမဂျွန်ဖာရီကိုအနိုင်ယူလိုက်တယ်အရင်ဆီဇန်တုန်းကမာရှားမာကီယာလမ်ဘတ်ကိုအနိုင်ယူလိုက်လို့လန်ဆောင်ကဒင်ငါပြရတယ်လေအယ်လ်ဒရာအဆောင်ကိုယူသွားခဲ့ရတယ်အဲ့ဒါကြောင့်မက်ရှလိုအဖဲလေဒိုင်ဗိုင်းမစ်ရှင်နရီဖြစ်ဖို့နီးစပ်သွားခဲ့တာပေါ့ဒါပေမဲ့ဆယ်လ်ဝါနဲ့တိုက်ခွေးအပြီးမှာတော့မက်ချ်မှာမချစ်မရှိဘူးဆိုတာကျောင်းတော်တို့ခုလုံးတည်သွားကြရတယ်ငါဖြစ်ရှင်းလိုက်နိုင်လို့တော့သေးတယ်ကျောင်းစင်းရင်ပွဲခန့်မယ်အဲ့ဒီကကျောင်းသားလည်းဆီယန်နဲ့တိုင်မယ်လို့လို့လို့ဖင်တို့လေမက်ချ်သုံးနိုင်တယ်ဆိုပြီးကပြောပိခက်ရတာပဲဖြစ်တယ်ငါတို့ဝန်ပြောပိခက်တာလေဟေ့အောင်မင်းမချစ်မသုံးနိုင်ဘူးဆိုသုံးနိုင်ပါတယ်ဂျင်းထဲလိုက်ရလို့လစ်နေက ဟဲ့တရင်နေတော်တော်ပြတ်နေတာကမကောင်းဘူးနော်။သွားရအောင်။မင်းကပေးနေတာကအပြစ်ရှိတယ်နော်။မင်းလိုက်ကပေးနေရင်လည်းမင်းမှကြောင့်တော့ခံရလိမ့်မယ်။ဝင်းခန့်လိုက်စမ်းပါကွာ။ဆောက်ပွားကိုဘာလို့ကောက်ကွယ်ပေးရမှလဲ။ိတ်စမ်းငါဘာသာငါဘူးနေပေါင်းပေါ။မင်းကိစ္စမဟုတ်ဘူး။အဲဘဲလေစမ်းပြင်းတဲ့ညာတော့ကငါရစွမ်းနေထွက်သွားတာလား။ဟမ်စစ်စတာပွိုင်းလေးလန့်စကလုံးလိုက်တာဖြစ်ပြီးမင်းကအာယုံလာနောက်နေတာလေ။အာယုံနောက်တယ်ဟုတ်လား။အဲ့မှလီမွန်နဲ့ဒော့ပါဂျောက်လာပြီ။ဟဲ့ရေဒော့ကတော်တော်ထိထားတယ်။ ညနေကြောင်းစင်းတော့အယ်တာဆောင်ခန်းနံပါတ်302မှာလမ်းဆောင်ကိုနိုင်လိုက်လို့အောင်ပွဲခံနေခဲ့ကငါတို့ရဲ့ပန်းနိုင်ကိုယောက်ဖို့နှိဆက်နေပြီးဒီငါပြားဒီຢာထားပြီဆိုတော့ Divine Visionary ရေးခန့်ဖို့စောင့်နေရတော့မှာပဲပြဿနာရှိသေးတယ်သူတို့ရောက်နေလို့လေဘာယုတ်ကြီးလဲကွာကြောက်စရာကြီးကတုန်ယူခဲ့တယ်တကယ်ပွဲခံနေတာပဲမင်းတို့နဲ့တငယ်ချင်းလုပ်ဖို့ပလန်မရှိပေမဲ့ Abyss စိတ်ချနေအောင်လို့ဝင်ပွဲခံလိုက်တာဒီကစားပွဲမှာ Abyss ကိုနိုင်နေတဲ့သူရှိရင်ငါတက်မယ်နော်တစ်ဖက်ရည်ရှိဦးမလားဂျေဆူအမကြီးတင်ပါတယ် Abyss ကမင်းကြီးနေဆိုရင်အမျိုးသမီးလို့ခေါ်တဲ့အထီးအဲ့ဒီဘက်မှာအားနေတယ် အပစ်လေလစ်သ <laughs> ွားခဲ့တယ်မက်ရှ်လုခဲ့တာတွေအတွက်ခုန်ဆွိမယ်နော်ကိုပတ်တာဆားလိုက်ပါမယ်ပုတ်ချတော့လူကြီးနဲ့မထ Ị ခင်မှာပဲမက်ရှ်ကဆုတ်ဆားလိုက်တယ်လက်လေမုန်နေကိုအတေးကျိနေပြီသူဘလူရောက်လာတာလဲကွာလန့်ဒါနဲ့ငါတို့လမ်းမှာလူကွဲသွားတယ်နော်အေးတေးနံချခံထားရတဲ့အကောင့်နဲ့သွားဆုံတာပဲတိုက်နေတုန်းမှာပဲအဲ့ဒီကောင်ကထွက်ပြေးသွားခဲ့တယ်ကြောက်စရာကြီးအဲ့မှာအကောင်လုံးကပွဲခန့်နေခဲ့ကြတယ်မက်ရှ်ဖိတကကိုကြည့်စုတင်လို့တတိပေးစရာရှိတယ်မင်းကို Innocence 0ဖွဲကလိုက်နေတယ် သူတို့ကဒီနိုင်ငံရဲ့အစိုးဆုံးဖွဲ့ပဲ။အကြောင်းမှမချက်မြားတဲ့သူတွေကိုလိုက်ရှာနေတာလေ။သူတို့ကခုညီပေးရင်အဘဲရဲ့ဆွမ်းအားတွေကပူရလာလိမ့်မယ်။အဘဲလေသူ့မျက်နာကတတိယမြင်ချမ်းကို Innocence 0ចောင်းရလာတာပေါ့။တကယ်မြင်တော့ချောင်းကပူချောက်ဖို့ကောင်းတယ်။အဘဲလေဒင်ကားပြားတွေကိုရှာဖို့အတွက်သူတို့ရဲ့အဆွမ်းကိုတုံးနေရတာ။နည်းနည်းတော့စွန့်လွတ်လိုက်ရတာပေါ့။ Innocence 0ရှာနေတဲ့လူကမင်းနဲ့ပတ်သက်နေလိမ့်မယ်။တရီထားနော်။သူတို့ပြန်လာလိမ့်မယ်။ငါတို့လည်းအပြစ်ပေးခံရနိုင်တယ်။ဒါပေမဲ့ Abel ကတော့သူ့မိလိုချင်တာဆိုင်ရှိတဲ့သူတွေအစည်းနေနိုင်မယ့်ခပောက်ကိုဖန်ပြီးပေးချင်ခဲ့ရုံပါ။ အဲ့ဒါကိုတီးပေးမယ်အဘက်ကိုတားပေးလို့ကျေးဇူးပါမင်းဆိုရင်တော့အလုံးအေးစေးနေနိုင်မဲ့ကဘာကိုလုံနိုင်မှာပါအကုန်မယ်နော်မတ်အဘဲလေမင်းကိုခေါ်လာလို့ sorry နော်ရပါတယ်ငါဘာလို့သူရအခန်းကိုလိုက်တော့ရတာလဲအခန်းအပြင်မှာတော့ဒီတစ်ခါမူကောင်းမချက်မသုံးနိုင်ဘူးဆိုနေတဲ့တဲ့တွေကိုရှာရမယ်ဟာလန်ဆောင်ကဒုတိယအကြံဆုံးအဘစ်ပဲကဘာကြီးပါဖြစ်နေတာလေကွာအဘဲလေရောက်လာပြီဘာလို့နေတာလဲတိတ်ပြီးစရာဘာလို့လဲဘာရှာလဲဖြီးအောင်လေ तू လဲဖြည့်သွောက်ခဲ့တယ်ခုနကဘာလို့ပြောနေကြတာလဲဟင် အပစ်လဲဆိတ်လုံရှားနေကာအခန်းထဲကိုစာပုစည်းကွက်ရောက်လာပြီးစာပီးသွောက်ခဲ့တယ်ဖတ်လိုက်တော့အလုံးလန့်သွားကြတယ်နောက်နေမချစ်ကောင်စီမှာတော့မက်ချ်မချစ်မရှိတဲ့ကိုဖုန်ကွယ်လို့စစ်စေးဖို့လုပ်နေကြကာမက်ချ်မင်းမမချစ်မရှိတဲ့ကိုလှုပ်ဝတ်ထားတာအပြစ်ရှိတယ်နော်ဖိယသခင်ကလောကကြီးကိုဖန်တီးပေးခဲ့တယ်တခြားဟာတွေထက်ဒီလောကကိုပိုလာအောင်ဖန်တီးပေးခဲ့တယ်မချစ်လို့အရာမျိုးတွေပေါ့လှပတဲ့ကဘာကိုချင်းချောက်နေတာကမင်းပဲမင်းကပိုးကောင်ပဲနားလေလားဒါပေမဲ့အရာအလုံးကသူ့မှတာပြေဆုံးနေတာမဟုတ်ဘူးဆိုရင်ရောဘာပြောရလဲမချစ် security force ကောင်းဆောင် rice grand က ပါပဲဖြစ်ဖြစ်အ धिक ကနိုင်ဖို့ပဲလေအဲ့လိုဖြစ်ဖို့ဆိုရင်ယုံကြည်မှုရှိဖို့လိုတယ်မင်းကယောက်ကြောင်ဖြစ်နိုင်မယ့်အလားအလာရှိတယ် Divine Missionary ကဒီမှာမပါလို့နေတာလေအဲ့အရာကအရေးမပါဘူးဟုတ်တယ်မလားမို့ကောင်ဟုတ်ဒါပေမဲ့ငါတို့ကစီမင်းထဲမှာနေရတာလေငါတို့သာအကုန်လုံးကိုလိုက်လျောနေရင်အမိန့်ဆိုတာရှိလာမှာမဟုတ်ဘူးမပါလို့ရမလဲဆိုရင်အဲ့လောကကိုမြင်မျက်ပါလာအောင်လုပ်လိုက်ပေါ့ဒါနဲ့လေတရားဥပဒေဆိုတာကအလောက်ရှိမှာမပါဘူးအကြီးကြီးတာကဘယ်သူကအဲ့ဥပဒေကိုချမှတ်လဲဆိုတာပဲ ဖျောင်းနိုင်ကိုဖန်တီးလိုက်ကအဲ့ဒါကိုမထိဘဲနဲ့မြည်ကြီးလိုက်ဒီကပတ်မှာမချစ်ကအရာရာပဲလေအဲ့ဒါကြောင့်မချစ်တပ်ပူစမ်းချေတာကိုပြပေးရမယ်ယောက် जा ဆိုရင်တက်တီပြဆန်းအပြစ်မဒိုင်မရှင်နရီတီလာနေပြီဒီလိုကောင်မျိုးကိုဘာမှကျွမ်းချက်ထားစရာမလိုဘူးဆောက်ဦးထတာပဲမချစ်မရှိတဲ့သူကိုမြည်ကြီးခိုင်းနေတယ်ဒါနဲ့မချစ်မရှိပဲနဲ့အတုတ်ကဘာလုပ်ဖို့လဲ right ကတော့ရက်ဆတ်လိုက်ပြီး match လက်တကွက်ပြလိုက်တာအကုန်ခေါသွားကြတယ် わかりました。うん <laughs>。ディロカやお見を今から挑んでプレイしてみます。あら、そういうやりだ。男前ナイスガイ。シュウティやマッシュチェラを徹底的な挑喚しないやび、対抗しないやで。バコ匹しんいしたらね、ディヴァインミショネリー隊がバロディこう挑いただあれ。真格者様。ディヴァインミショネリー隊出て、レネテスレヴォ、スララ、ヘストーン、カルド、ガハナ、アキドタイロン、ソフィナ、ブリビアね、オルタメルトウェー匹か、マッシュをてまぼ挑いたじゃだべ匹て。 ငါတို့လိုလူတွေကစိတ်ကံစားချက်နောက်ကိုလိုက်ပြီးလက်ခံလိုက်ရင်ပြဿနာတွေဖြစ်လာမှာဒါတောင် instant တောင်းတော့ကိုတက်လိုက်သေးတယ်အဲ့တော့သိစင်းနဲ့ပြန်ပြီးဆက်ရမယ်ဒါက divine machinery ဒီအလုံးမျိုးဆန်သားဆိုတာမြစ်တီထားလိုက်အဲ့ဒါကိုလက်မခံနိုင်ဘူးငါတို့က innocence 0ပဲအချတိတ်ကိုငါတို့ပိုင်တယ်ဟာဘာလို့ innocence 0လဲအဲ့ဘဲလေးကတာမန်မဟုတ်ဘူးထင်တယ်ငါပြောတာយုံဒီကိုထဲမှာ magic ကပားကောင်ထည့်ထားတယ် magic ကပားကောင်ဆိုတာက manari ကိုစာတုံးပြတဲ့တက်ရှိတွေပဲသူတို့ကခွားမှု ቹ စားတဲ့သူကိုပြန်တိုက်ခိုက်ပြီးအဲ့လူကိုလက်ခံကောင်ပြောင်းလို့ရရှိတယ် ဟဲအောင်လေဒီကဘာကြီးကငါတို့ပိုင်ပဲငါတို့မချစ်ကောင်စီကိုဆစ်ကျင်ရတယ်ပေါ့ငါမချစ်ကပားကိုဖဲ့ပေးမယ်မချစ်ကပားမဲအခန်းနာကိုရေရောက်သွားရင်ตาဖောက်မဲ့နေဖြစ်သွားမှာနော်အဲ့ဒါဆိုရင်သူကဆွဲထုတ်မှလေငါလိုဒီတိုင်းကြည့်ရဲ့ရုပ်ချောဆုံးနဲ့အသက်မဆုံးကပဲတော့ရတော့မှာပေါ့ match ကဆွဲထုတ်လိုက်တော့အကောင်ဝင်သွားပြီတေးစန်းအန်ထုတ်လိုက်ကမချစ်ကပားကောင်ကိုလေပူပန်းပုံစံချီလိုက်တာလားဘာဖြစ်သွားတာလဲဟဟုတ်တယ်ဗစက်နဲ့ချီလိုက်တာဗစက်ထဲမှာချီပြီးပြန်ထုတ်လိုက်တယ်ပေါ့သူကနဲ့သားလေးကြနေတာပဲဘိုးတော်ကြီးဘေးကင်းနေ တော်သေးတာပေါ့လစ်သွားပြီထင်နေတာမင်းကနဲ့သ <laughs> ားလေးပဲမင်းကြီးဆော့မပြီးသေးဘူးဥပဒေကဥပဒေပဲဒါကလောကစည်းမျဉ်းပဲအဲ့ဒါကြောင့်မင်းကိုဒေဒန်ပေးမယ်မသွားဘူးနော်အဲ့လိုလွတ်လွတ်ချိုးမရှိဘူးသွားဘူးအော်တာကသူ့ရဲ့ match နဲ့ match ကိုချုပ်တပ်ဖို့လုပ်တော့နီယိုမင်းဆန္နာကအလုံရဲ့ဆန္နာဆိုမင်းကိုမေးဖို့မှမလို့တာဥပဒေကိုလိုက်နာပါအဲ့မှာဓာပြန့်ရောက်လာပြီเรมส์နဲ့เจ้าအကြီးကိုရောက်လာကြတယ်အလုံးသိချင်နေတဲ့ match အနာကကပါဆက်ဖြစ်မယ်ဆိုတာကိုနောက်ဘက်ကျရင်စောင့်ကြည့်ကြပါဦးနော် အစုံတိချိချို့ပေးခဲ့ကြလို့တကယ်ကျင်းတော့အလုံးကိုအထူးပဲချိသူတင်ရှိပါတယ်